အလုံးပဲမင်္ဂလာပါ IVM မြန်မာ Audio Book Channel မှာကြိုဆိုပါရစေကျွန်တော်ကုဖက်ပြပေးမှာကတော့ Friedrich Nietzsche အကြောင်းကိုဆရာမင်းခတ်ရဲပြုစုထားတဲ့ Nietzsche ဆိုတဲ့စာအုပ်ကိုဖက်ပြပေးမှာဖြစ်ပါတယ်အခန်းနဲ့ Nietzsche တို့မိသားစုနဲ့အတိုင်းဝိုင်း Lusolomy 1867မှ1939 Lusolomy Andrea Slomelu ကို St. Petersburg မြို့မှာမွေးဖွားတယ်1889မှာအန်ဒရီယာနဲ့လက်ထက်တယ်။သူမရဲ့အမေကဂျာမန်အဖေကဘော်လ်တစ်သား။အဖေလို့သူကစိန့်ပီတာစဘတ်ကိုစစ်ပညာသင်ယူဖို့ရသွားတယ်။နောက်ပိုင်းမှာဗိုလ်ချုပ်အထိဖြစ်လာတယ်။1830ဝါဆော့ရဲ့ပြင်းထန်တဲ့တိုက်ပွဲမှာအနိုင်တိုက်ခိုက်လိုက်နိုင်တဲ့အထက်သူကရုရှားရဲ့သူကောင်းမျိုးနယ်ဖြစ်ဂုဏ်ပြုခံလိုက်ရတယ်။လူဟာဘသူလဲဆိုတာကိုသူမဘဝမှာအမြဲပြောခံရတယ်။ဒါပေမဲ့အမှားရင်းဆုံးကတော့နေရှိရဲ့ညီမဖြစ်သူအဲလစ်ဘတ်ကလူကိုရုရှားလို့ဖော်ပြခဲ့တယ်။လူမှာအိဒိယဝါဒဆန်တဲ့အမြင်တွေရှိတယ်။ယောက်ျားတွေရဲ့မိန်းမတွေပေါ်ရန်လိုမှုပုံစံမျိုးမျိုးကိုလေ့လာတယ်။ဘာသာရေးပေါ်လုံးဝယုံကြည်မှုမရှိဘူး။တစ်ဖက်မှာလည်းသူခေတ်ရဲ့အစွန်းရောက်အိဒိယဝါဒအမြင်တွေကိုတိုက်ခိုက်တယ်။အဓိကအချက်ကတော့အစွန်းရောက်အိဒိယဝါဒဟာယောက်ျားတွေကိုပုံတူကူးယူတုပလွန်တယ်လို့မြင်တဲ့အတွက်ပဲ။လူရဲ့အမြင်တွေဟာနောက်နှစ်ပေါင်း100ပတ်ဝန်းကျင်မှာပေါ်ပေါက်လာတဲ့တတိယမျိုးဆက်အိဒိယဝါဒအမြင်တွေနဲ့ဆင်တူနေတာတောင်မှတွေ့ရမယ်။လူဟာဇူရစ်တက္ကသိုလ်မှာပညာသင်တယ်။တင်ရှားတဲ့စာရေးဆရာမှဖြစ်လာတယ်။ရှေးခွဲပညာကိုသင်ယူတယ်။အမျိုးသမီးအခွင့်အရေးအတွက်လှုပ်ရှားတယ်။လဝဲရင်မျိုးသမီးအခွင့်အရေးဝါဒီဟက်ဒရစ်ဒေါမ်ကသူမရဲ့အရှင်းအောင်မညီညွတ်မှုအတွက်သူမကိုဝေဖန်တယ်။လက်ရရင်အိထီယာဝါဒီအဲလန်ကီကသူမကိုထောက်ခံတယ်။လူနဲ့နေရှိစတင်တွေ့ဆုံတာက1882ခုဧပြီလပဲ။သူတို့နှစ်ယောက်စလုံးကရောမကမေဆန်ဘတ်မယ်ဝီဒါဗွန်မေဆန်ဘတ်အိမ်မှာဧည့်သည်တွေအဖြစ်ရောက်ရှိနေတဲ့အချိန်ဆုံးကြတာပဲ။နေရှိကလူကိုသဘောကျနှစ်ချက်ပြီးလက်ထက်ခွင့်တောင်းဆိုတယ်။ပထမဆုံးသူ့မိတ်ဆွေပေါ်ရီထန်ကနေတောင်းဆိုတယ်။နောက်တော့လူချင်းတွေ့ပြီးပါပြောတယ်။နေရှိရဲ့မျှော်လင့်ချက်မပြည့်ဝခဲ့ဘူး။လူကပေါ်ရီနဲ့နေထိုင်တယ်။လက်ထက်တော့ဖရစ်ချာအန်ဒရီယာနဲ့လက်ထက်သွားတယ်။1889မှာပါပဲ။နေရှိဟာဒီလိုအသိပညာကျွဲတဲ့မိန်းမကိုချစ်ခဲ့တယ်ဆိုတာတန်တရားရှိစရာမလိုဘူး။လူကနေရှိတို့စီ1882ဩဂတ်စ်မှာလဲလာလေသေးတယ်။နေရှိသူညမအဲလစ်ဘတ်တို့နဲ့အတူနေသွားတယ်။အဲလစ်ဘတ်နဲ့မတည့်ဘူး။အထူးသဖြင့်အဲလစ်ဘတ်ကလူကိုမနစ်ချိုက်ဘူး။မနစ်ချိုက်တာကိုလည်းထုတ်ဖော်ပြတာတယ်။ဒါကြောင့်လဲလူဟာလိမ္မာတိုသိပ်စွာနဲ့နေရှိကိုခဝဲဝဲရှောင်နေလိုက်တယ်။ဒီလိုရှောင်တိတ်မှုဟာနေရှိကိုနာကျင်ခံစားရစေတယ်။ဒီအတွက်အဲလစ်ဘတ်ကိုလည်းနေရှိကဘယ်တော့မှခွင့်မလွှတ်ခဲ့ဘူး။နေရှိရဲ့မိမမုန်တီးရဲ့မြင်တွေကသူမနစ်မြို့တဲ့သူညမအဲလစ်ဘတ်နဲ့သူ့ကိုဘာမှပြောညာမပြောဆွံ့မြစ်ထားခဲ့တဲ့လူစလုံးမေတို့ပေါ်လက်စားချေတုံ့ပြန်လို့စိတ်တွေကနေအနေနဲ့များဆိုသလိုလာတယ်လို့လဲခံမှန်းကြတယ်။1894မှာလူစလုံးမေကနေရှိရဲ့လက်ရာတွေကိုသူမရဲ့စိတ်ပညာဆိုင်ရာအနက်ပြန်ဖွင့်ဆိုပုံရှုတော့ကနေအနက်ပြန်ဖွင့်ဆိုရယ်။1894မှာဖရီဒရစ်နီရှတ်တင်ဆန်နန်ဝါကန်အဖြစ်ပုံလေးထုတ်ဝေတယ်။အင်္ဂလိပ်ဘာသာပြန်ကတော့1988ခုနှစ်ရောက်မှနီရှတ်ကောင်းစင်နယ်ပဲထွက်ပေါ်လာတယ်။လူရဲ့လေ့လာမှုနဲ့မှတ်ချက်ထဲမှာထင်ရှားတဲ့ဖော်ပြချက်တစ်ခုကတော့နေရှိဟာဖယားမဲ့ဝါဒီတူဖြစ်ပေမဲ့သူမှာဘာသာရေးဆန်တဲ့စိတ်နေစိတ်ထားတွေကိုထိမ့်သိမ်းထားတော့မယ်လို့ဆိုတယ်။ဒီအဆက်ကြောင့်နေရှိရဲ့အတွေ့အခေါ်တွေကိုပညာရှင်တွေလေ့လာတဲ့နေရာမှာနေရှိရဲ့ဖယားသခင်တည်ဆုံသွားပြီဆိုတဲ့အချက်ကိုပေါ်ပေါ်တန်တန်သဘောမထားရတဲ့လောက်ဖြစ်သွားကြတယ်။လူးစလုံးမေကဝိတ္ထုတွေလည်းရေးခဲ့တယ်။သူဝိတ္ထုတွေကနေဖော်ပြတဲ့အချက်ကသူကလည်းပဲနေရှိကိုအလိုက်တင့်ခံယူခဲ့တယ်ဆိုတာပဲ။1895ခုနှစ်ထုတ်ရုနဲ့1901ထုတ်မစောင်းတော့မှာအမျိုးသမီးအဓိကစကောင်ဟာသူတို့ရဲ့ကိုယ်ပိုင်လင်းအောင်နဲ့သူတို့ရဲ့ဇဲလက္ခဏာကိုဖန်တီးပြီးဘဝကိုရှင်သန်နေထိုင်ကြတယ်ဆိုတာတွေ့ရမယ်။နေရှိကသူမစီ1882ခုနှစ်အဆုံးသက်လောက်မှာရေးသားခဲ့တဲ့စာမှာပါတယ်လူပေါ်ပြီးတဲ့အကြဉာဏ်တစ်ခုဖြစ်တဲ့ကိုဘသူလဲဆိုတာကိုဖြစ်နေသဘောနဲ့နေထိုင်မှာဆိုတာကိုအတွေ့အခေါ်တရားအနေနဲ့လက်ခံခဲ့ပုံနဲ့ရတယ်။အဲ့ဒီအကြံပေးချက်ကိုလည်းနေရှိရဲ့တကေးဆိုင်ရမှာတွေ့ရမယ်။နေရှိနဲ့ဆုံတွဲမှုတွေကိုသူမရဲ့ဝိတ္ထုတော်finish က1898မှာတွယ်ဝိုက်ကင်တွယ်ထားတယ်။ဒါပြင်ပြဆက်ရေးဆရာ Ibsen ရဲ့အမျိုးသမီးဇက်ကောင်စရိုက်တွေကိုတုံးသက်ဖူးတယ်။လူဟာစောင်းမား review တွေအများကြီးရေးခဲ့ဖူးတယ်။1910ပြည့်နှစ်ထုတ် Die Erotic စာအုပ်ဟာအမျိုးသမီးလိင်တဘာဝအပေါ်ကိုရေးတယ်။1917 Weimar စိတ်ခွဲပညာကွန်ကရစ်မှာ Freud နဲ့ဆုံတွေ့တယ်။နောက်ပိုင်း Freud နဲ့မိတ်ဆွေတွေဖြစ်လာတယ်။ Lusolomy ရဲ့မော်ဂွန်တိုက်ကိုတော့ Gottingen မှာတွေ့ရမယ်။Elizabeth Foster Nietzsche 1846-1935
အဲလစ်ဘတ်ဟာနီရှစ်တဲ့နှစ်နှစ်ငယ်တဲ့ညီမဖြစ်တယ်။တယောက်နဲ့တယောက်စိတ်ပိုင်းဆိုင်ရာအရအလွန်ရင်းနှီးကြွဝင်တယ်။အဲလစ်ဘတ်ကိုသူ့မယောက်ျားမယူခင်အပျော်ကြီးဘဝအဖေလည်းမရှိတော့တဲ့အချိန်တွေမှာနီရှစ်ကမိဘတယောက်လိုအကာအကွယ်ပေးတယ်။သူဂီတပညာရှင်ရစ်ချတ်ဝက်ဂနာနဲ့ကော်စီမာဝက်ဂနာတို့ရဲ့အတိုင်းဝိုင်းတဲ့ဝင်ပြီးမကြခင်မှာပဲသူ့ပထမဆုံးမိတ်ဆက်ပေးခဲ့သူကလည်းသူညီမအဲလစ်ဘတ်သားလင်ဖြစ်တယ်။အဲလစ်ဘတ်ဟာသူ့တက်အများကြီးကြည့်တဲ့ကော်စီမာနဲ့ရင်းနှီးသွားတယ်။ကော်စီမာကနေတဆင့်မေဆန်ဘတ်နဲ့ခင်းတယ်တခြားမိတ်ဆွေအပေါင်းအသင်းတွေတော်တော်များများလဲရလာတယ်။1890လောက်မှာအပေါင်းအသင်းမိတ်ဆွေတော်တော်များများကဆက်ယောဂါနဲ့နာမကျန်းဖြစ်နေတဲ့နီရှေးစီထက်နီရှေးမကွန်တိုက်ကိုတည်ထောင်ဖို့ဂျိုးဘန်နေတဲ့အဲလစ်ဘတ်စီကိုတာလင်လာကြတော့တယ်။အဲလစ်ဘတ်ကသူဟာနီရှေးအတွက်ဇနီးတယောက်ကိုရှာဖွေဖို့ရာအမြဲကြိုးစားခဲ့ပါတယ်လို့ဆိုပြီးမှလဲဘေဇယ်ကအိမ်မှာနီရှေးဝေယဝိဆာတွေကိုသူကိုယ်တိုင်လှုပ်ပေးရတာကိုပဲတာယာကျင့်နေနေသူဖြစ်တယ်။သူမရဲ့နီရှေးပေါ်ထားတဲ့ရှုပ်ထွေးတဲ့စိတ်ဟာလဲနီရှေးနဲ့သူ့ချစ်သူလူစလုံးမေတို့နှစ်ယောက်လန်ခွဲခဲ့ရတဲ့အဓိကအကြောင်းတရားဖြစ်တယ်။လူစလုံးမေနဲ့နေရှင်နဲ့1882ခုနှစ်မှာစကားများတယ်။ပြန်စစ်ဆေးညှိနှိုင်းလို့မရတော့ဘူး။ဒီပြဿနာအတွက်အဲလစ်ဘတ်ကိုနေရှင်ဘယ်တော့မှခွင့်မလွှတ်ခဲ့ဘူး။အဲလစ်ဘတ်ကလူစလုံးမေကိုပေါ်တင်တိုက်ခိုက်ဆန့်ကျင်တယ်။မလိုလားဟန်ပြတယ်။နောက်ပိုင်းအဲလစ်ဘတ်ယောက်ျားရတယ်။ဖော်စတာဖြစ်တယ်။သူနဲ့1885မေမှာလက်ထက်တယ်။သူယောက်ျားကဂျူးဆန့်ကျင်ဝါဒီဖြစ်တယ်။သူတို့ပေါ်လွှမ်းမိုးတဲ့ဂီတပညာရှင်ရစ်ချတ်ဝက်ဂနာရဲ့မွေးနေ့မှာလက်ထက်ကြတယ်။အဲလစ်ဘတ်အသက်က39နှစ်ဖြစ်နေပြီ။နေရှိကသူ့ယောက်ဖကိုလုံးလုံးမနစ်ချိုက်တဲ့အတွက်လက်ထပ်ပွဲကိုတပိတ်မှောက်တယ်။အဲလစ်ဘတ်နဲ့သူ့အမျိုးသားဖော့စတာတို့ကပါရာဂွေးမှာသွားနေကြတယ်။သိမကြမီမှာပဲငွေကြေးကိစ္စတွေကြောင့်ဖော့စတာဟာကိုယ့်ကိုတတ်သိသွားတယ်လို့ယူဆရတယ်။တပိတ်နဲ့တည်းမှာပဲအဲလစ်ဘတ်လည်းနေရှိရဲ့ဆေးရောဂါရတယ်ဆိုတဲ့သတင်းကိုရတယ်။ဒါကြောင့်နေရှိနဲ့သူ့အမေရှိဟာနူရင်ဘက်ကိုပြန်လာတယ်။နေရှိကိုစောင့်ရှောက်ဖို့ပဲ။အဲလစ်ဘတ်ကနေရှိကိုနော်ဘတ်ကနေဝိုင်းမာကိုခေါ်လာတယ်။အဲဒီမှာအဲလစ်ဘတ်ကနေရှိမော်ကွန်တိုက်ကိုစောင့်နေ။အဲဒီမှာပဲနေရှိကွယ်လွန်နေ1900ပြည့်နှစ်မှာပါပဲ။နေရှိမကွယ်လွန်ပြီးဆေးရောဂါနဲ့မကျန်းမာမှာဖြစ်နေတဲ့ကာလတွေမှာအဲလစ်ဘတ်ကနေရှိရဲ့ရောက်ရက်ခတ်နေတဲ့မှတ်စုစာအုပ်တွေထဲကနေသူကွယ်လွန်ရင်စာအုပ်တော်အဖြစ်ထုတ်ဝေဖို့အလုပ်များနေခဲ့တယ်။စာအုပ်ကတော့နေရှိကွယ်လွန်ပြီးတနေ့အကြာမှာထွက်လာတဲ့ Well to Power ပဲ။နေရှိလက်ရအမြောက်များကိုတီးဖြတ်ပြီး1906မှာလဲထုတ်ဝေတယ်။အဲဒီတာကပီတာကက်စ်ပဲအဲလစ်ဘတ်ကနီရှေးကိုတီးတက်ကြီးကျယ်ခန်းနာစေခြင်း ਨੇ ဒါကြောင့်သူတို့ကသူ့ကိုအကြောင်းကိုထူထဲတဲ့အထုပ်ပတ်တီရေးပြီးထုတ်ဝေတယ်။ဒါပေမဲ့ဘယ်တော့မှတိတိကျကျမှန်မှန်ကန်ကန်မဖြစ်ခဲ့ဘူးလို့ပညာရှင်တွေကမှတ်ချက်ချတယ်။နီရှေးဝါဒီအများစုတွေအတွက်ကတော့အဲလစ်ဘတ်ဟာအင်မတန်အပြစ်ကြီးတဲ့အလုပ်ကိုလုပ်သူပဲ။ဒါပေမဲ့တခုကတော့သူ့မရဲ့လုံနိုင်ဆွမ်းအားကိုကြီးညိုကြပြန်ရော။ဘလို့ပဲဖြစ်ဖြစ်အဲ့နှမျိုးနှစားလုံးဟာနီရှေးမော်ကွန်တိုက်ကိုလာကြတယ်။စားကြီးတဲ့ကိုဇက်တိုက်ဆိုသလိုအသုံးပြုကြတယ်။ဆွေးနွေးကြတယ်ဒီလိုနဲ့အဲလစ်ဘတ်ဟာဂျာမန်ရဲ့နာမည်အကျော်ကြားဆုံးစာရေးဆရာတဒနာပညာရှင်တွေရဲ့ဝေါ်ဟာရာတွေနဲ့အတော်ကလေးနှီးစပ်လာတယ်ထိုမက်စ်မန်နဲ့ဟိုင်ဒီဂါတို့ရဲ့ဝေါ်ဟာရာတွေနဲ့အတော်လေးနှီးစပ်နားလည်သွားတယ်သူမကိုသူမလည်းသူမအကိုလောက်တက်သည့်နားလည်လို့အထင်ရောက်တယ်ဒါကြောင့်နေရှိရဲ့လက်ရပါအယူဆတွေကိုအယူဝါဒတရားအနေနဲ့ထုတ်လုပ်တာပြန်ရေးသားတာတွေလုပ်တယ်နေရှိရဲ့အဓိကပြောရေးဆိုခွင့်ရှိသူတရားအနေနဲ့ရက်တည်တယ်1914မှာစစ်ပွဲကိုထောက်ခံသူတို့အနေနဲ့တရင်စာဆောင်းပါးတွေရေးတယ်။နေရှိကိုဂျာမန်မျိုးသားရေးဝါဒရဲ့မိတ်ဆွေဖြစ်ပုံပေါ်တယ်။ထောက်ခံသူတွေကသူမကိုစာပေနိုဘယ်ဆုအတွက်1917မှာတစ်ကြိမ်၊1923မှာတစ်ကြိမ်၊နှစ်ကြိမ်တင်သွင်းတယ်။1923မှာတော့နေရှိလွှမ်းမိုးခံနေရှိဝါဒီတူဖြစ်တဲ့ဝီလျံဘတ်လာရေးစာနိုဘယ်ဆုရခဲ့တယ်။1921မှာဂျီနာတက္ကသိုလ်ကအဲလစ်ဘတ်ကိုဂုဏ်နုဆောင်ပါတကူဖွဲ့အနှင်းတယ်။ဒါပေမဲ့1937မှာတက္ကသိုလ်အာဏာပိုင်တွေဟာအဲလစ်ဘတ်ရဲ့အမျိုးသားဆိုရှယ်လစ်ဝါဒကိုထောက်ခံမှုဂျူးမုန်းတီးမှုနဲ့ဖက်ဆစ်တွေနဲ့ပေါင်းတဲ့နေရာတွေကြောင့်အလွန်မနစ်မြို့ဖြစ်လာတယ်။တက္ကသိုလ်ကနေပြီးသူတို့အနေနဲ့အဲလစ်ဘတ်နဲ့ဆက်လက်ဆက်ဆံတော့မီမဟုတ်ကြောင်းနေရှိမော်ကွန်တိုက်နဲ့လည်းမပတ်သက်တော့လို့ကြောင်းကြေညာတယ်။အဲလစ်ဘတ်ကိုလည်းပြစ်တင်ရှုံချတယ်။အဲလစ်ဘတ်ဟာအမျိုးသားဆိုရှယ်လစ်ခေါင်းဆောင်တွေနဲ့လက်တွဲဆောင်ရွက်လာပြီးဖြစ်တယ်။သူမဟာမူဆိုလီနီကိုထောက်ခံသူတူဦးလည်းဖြစ်လာတယ်။ဂျာမန်တတိယနိုင်ငံတော်ဖက်ဆစ်ဝါဒကိုသူမရဲ့ထောက်ခံမှုဟာနေရှိရဲ့အတွေးခေါ်တွေကိုမှားရင်းစွာခူးတုံးလုပ်အသုံးချဖို့ရာဖြစ်တယ်။နေရှိအတွေးခေါ်ကိုအမျိုးသားဆိုရှယ်လစ်ဝါဒနဲ့ညှိယူသုံးဆွဲတယ်။ဒီချက်ဟာနေရှိရဲ့ဂုဏ်သိက္ခာကိုအဓိကတိုက်စားလိုက်တဲ့အချက်ပဲ။အဲလစ်ဘတ်ဖော်စတာနေရှိဟာအတော့ဟစ်တလာနဲ့မကြာခဏဆိုသလိုဆုံတွေ့တယ်။ပထမတစ်ချိန်ကမူဆိုလီနီရဲ့နပိုလီယံအကြောင်းပြဆက်ကိုဝိုင်းမာအမျိုးသားပြဆက်ရုံမှာကပ်ပြဖို့လုပ်တဲ့အချိန်ပဲ။ဒုတိယကတော့1933နိုဝင်ဘာ2ရက်နေ့ပွဲတစ်ခုမှာပဲအဲလစ်ဘတ်ကဟစ်တလာကိုနေရှိရဲ့လက်လျှောက်တုတ်တချောင်းလက်ဆောင်ပေးတယ်။သူ့ယောက်ျားရေးထားတဲ့ဂျူးဆန့်ကျင်လက်ကမ်းစာဆောင်တစ်ခုပေးတယ်။
အဲ့ဒီစားဆောင်ကိုအော်တိုမန်ပစ်စမန်စီကိုပို့လိုက်တည်တယ်ဟစ်တလာက1934ဇူလိုင်20ရက်နေ့မှာနစ်ရှေမော်ကွန်တိုက်ကိုလာလေတယ်နစ်ရှေအမတ်ရအဆောက်အဦးစောက်ဖို့ပဲဟစ်တလာကိုယ်တိုင်နစ်ရှေပုံကိုငေးကြည့်နေတဲ့ဓာတ်ပုံရိုက်ခံတယ်1935မှာအဲလစ်ဘက်ကသူမရဲ့စာအုပ်တစ်တော်ဖြစ်တဲ့ဖရီဒရစ်နီရှက်အန်ဒီဖရာဟန်စီနာဆိုက်ကိုဟစ်တလာစီပို့လိုက်တယ်အဲဒီစာအုပ်မှာနစ်ရှေဟာအခုပေါ်ပေါက်လာတဲ့နာဇီအုပ်ချုပ်ရေးဥပဒေတွေကိုသဘောတူပါလိမ့်မယ်လို့ကြေညာထားတယ်။ဟစ်တလာက1935ဇူလိုင်26နေ့စွန်းနဲ့ပြီးတဲ့စာမှာကျေးဇူးတင်ကြောင်းထုတ်ဖော်ပြသထားတယ်။1935နိုဝင်ဘာ10ရက်နေ့မှာအဲလစ်ဘက်ရုတ်တရက်ကွယ်လွန်သွားတယ်။နရှိမော်ကွန်တိုက်မှာအမတ်တရလုတော့ဟစ်တလာကိုယ်တိုင်လာတက်တယ်။ပွဲအစည်းအဝေးမှာနရှိမော်ကွန်တိုက်ဥက္ကဋ္ဌအမျိုးသားဆိုရှယ်လစ်ကိုထောက်ခံသူပညာရှင်တွေတော်တော်များများမိခွန်းပြောကြတယ်။ဟစ်တလာလည်းအခန်းထဲမှာရှိတယ်။မိခွန်းတိုင်းဟာဟိုင်းဟစ်တလာနဲ့စာဖွင့်တယ်။နရှိကွယ်လွန်တော့နေရှိရစာတွေကိုအဒီတာလုပ်ပြီးစာအုပ်ဖြစ်ပြန်ထုတ်တဲ့သူကပီတာဂက်စ်ပဲပီတာဂက်စ်ကွယ်လွန်တော့အကီဟိုမိုတဲကစာမျက်နှာတရွတ်ထွက်လာတယ်။အဲ့ဒီစာမျက်နှာကိုမထည့်ဖို့ဖြည့်ဆည်းပစ်ဖို့ရာအဲလစ်ဘက်ကအမိန်ပေးထားတာဖြစ်တယ်။အခုအဲ့ဒီစာမျက်နှာဟာတိတ်မကြသေးမီကအင်္ဂလိပ်ဘာသာပြန်နဲ့ပြန်လည်ထုတ်ဝေတဲ့မူ1992မှာပြန်ပါလာပြီဖြစ်တယ်။ဒီစာမျက်နှာအရနေရှိရဲ့သူ့အမိန်နဲ့သူ့ညီမပေါ်မြင်တဲ့အမြင်ကသူ့အမိန်နဲ့သူ့ညီမဟာစီးမဲ့ကဲမဲ့နဲ့နှုံနေတဲ့လူတွေဖြစ်တယ်လို့ဆိုတယ်။ဒါကိုနေရှိက Why I am so wise စာတုံးမှာရေးထားတာဖြစ်တယ်ပီတာဂက်စ်1954မှ1938ပီတာဂက်စ်ရဲ့ကလောင်နာမည်က Henry's College ဖြစ်တယ်နေရှိပြောသမျှကိုလက်ရေးရသူဖြစ်တယ်တစ်ဖက်မှာလည်းဂက်စ်ဟာဂီတသမားတဦးပညာရှင်တဦးဖြစ်တယ်1893မှာဂက်စ်ဟာ The Bed of Tragedy စာအုပ်ကိုဖတ်ပြီးနေရှိရဲ့ထုတ်ဝေသူလည်းဖြစ်ရင်းနှီးတဲ့မိတ်ဆွေလည်းဖြစ်တဲ့ Franz Overbeck နဲ့ဆုံတွေ့တယ်အဲ့ဒီမှာဘေးဇယ်ကိုပြောင်းလာဖို့ဆုံးဖြတ်လိုက်တယ်။ဘေးဇယ်မှာနီရှင်းနဲ့အိုဗာဘတ်တို့ရဲ့လက်ချာတွေကိုတက်ရောက်နားထောင်တယ်။နောက်ပိုင်းမှာဂက်စ်ကနီရှင်းရဲ့မရှိမဖြစ်မိတ်ဆွေတူဖြစ်တယ်။အထူးသဖြင့်1889မှာပါပဲ။နီရှင်းအနေနဲ့အလုပ်လုပ်ဖို့ရာမတက်နိုင်လောက်အောင်မကျဲမှဖြစ်နေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့စာရေးချင်းလောက်ကနေနားမယူသေးဘူး။နီရှင်းရဲ့အမြင်တွေကိုဂက်စ်ကလက်ရေးပေးရတယ်။1881ခုနှစ်ထုတ် Daybreak ထုတ်ဝေနိုင်တာဟာဂက်စ်ပေါ်လုံးလုံးမှီတည်နေတယ်။နောက်ပိုင်းသူ့ရဲ့အရေးသားမှန်သမျှကို Gas ကပဲ proof ဖတ်ပေးခဲ့တယ်။နေရှိက Gas မှာဂီတနဲ့ပတ်သက်လို့ပင်ကိုအရေးသွေးတိတ်မရှိလာဘူးလို့မြင်တယ်။ဒါပေမဲ့အားပေးခဲ့တယ်။1889နေရှိစိတ်ဝေဒနာခံစားပြီးနောက် Gas Nobel ကို1897မှာရောက်လာတယ်။ Elizabeth Forster နဲ့ပူးပေါင်းဆောင်ရွက်တယ်။နေရှိလက်ရာတွေကိုကုညီတီးဖြတ်ပေးရယ်။1893မှာ Elizabeth ကပါရာဂွေးကိုထွက်သွားတယ်။နေရှိညွန့်ပေါင်းကြမ်းတီးဖြတ်ဖို့အတွက် Gas ကိုဒီအတိုင်းထားသွားတယ်။သူမှပြန်လာတဲ့အချိန်မှာဂက်စ်ကညွန့်ပေါင်းကျန်း၅ကျန်းလုပ်ပြီးသွားပြီ။ဒါပေမဲ့အဲလစ်ဘက်ကမနှစ်မြို့ဘူး။သူ့ထက်ဖရီဂိုချေကိုပိုနှစ်ချက်ပြီးညွန့်ပေါင်းကျန်းလုပ်စေတယ်။ဖရီဂိုချေက1901မှာညွန့်ပေါင်းကျန်း17ကျန်းထွက်လာစေတယ်။1906မှာဒီကျန်းတွေကိုထက်ချက်ဖို့အတွက်ဂက်စ်နဲ့ပြန်ချိတ်တယ်။ဂက်စ်ကနေရှိရဲ့လက်ရင်းမှုတွေဖတ်နိုင်ခွင့်ရှိတဲ့တဦးတည်းသောသူဖြစ်ခဲ့ဘူးတဲ့။တကယ်ကအဲလစ်ဘက်ကဂက်စ်ကိုတိတ်အထင်မကြီးဘူး။ဂက်စ်ကလည်းအဲလစ်ဘက်ကိုတိတ်ပြီးအထင်မကြီးဘူး။ဒါကို France Overbeck ရေးတဲ့စာတစောင်းမှာ Gas ကထုတ်ပေါ်ရေးသားထားတယ်။1909မှာ Gas က Elizabeth နဲ့အလုံးမလုပ်တော့ဘူး။သူ့ယာရုကနေနှုတ်ထွက်လိုက်တယ်။ဒါပေမဲ့နေရှင်းမော်ကွန်တိုက်နဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကိုဘာမှထုတ်မပြောဘဲတိတ်တဆိတ်လေ့လာနေခဲ့တယ်။နေရှင်းမော်ကွန်တိုက်ကို Elizabeth ကင်တွယ်ပုံနဲ့ပတ်သက်ပြီးနေရှင်းမိတ်ဆွေနဲ့နေရှင်းဝါဒီတွေကြားတဲ့တိတ်ပြီးမကျေနပ်ခဲ့ကြဘူး။အဓိကကတော့နေရှင်းကိုအမျိုးသားဆိုရှယ်လစ်ဝါဒအထွတ်အသုံးချနေတယ်လို့မြင်ကြတဲ့အတွက်ပဲ။ Fritz Kohler1860မှ1904ဖရစ်ကိုဂျေဟာဂျာမန်အက်ဒီတာတဦးဖြစ်တယ်အထူးသဖြင့်အဲလစ်ဘက်နေရှိကိုနေရှိလက်ရာတွေမော်ဂွန်တိုက်တခုတည်ထောင်ဖို့ရာအကူအညီပေးတယ်အဲလစ်ဘက်အတွက်ကတော့နေရှိရဲ့လက်ရာတွေကိုသူ့ချေသူ့လက်သူ့စိတ်ချစီမံခံခွဲနိုင်ဖို့သူ့ရဲ့အမြင်တွေလုတ်ကင်နိုင်ဖို့ရာအတွက်ပုံမှန်အက်ဒီတာတယောက်မရှိလေကောင်းလေပဲဒါကြောင့်သူပါရာဂွေးကပြန်လာပြီးမှနေရှိရဲ့မိတ်ဆွေရင်းချတဦးဖြစ်တယ်ပီတာဂက်စ်ကိုအလုပ်ကနေထုတ်လိုက်တယ်1894မှာကိုဂျေကိုနေရှိကွယ်လွန်ပြီးတဲ့နောက်မှာထုတ်ဝေမဲ့လက်ရာတွေအတွက်အက်ဒီတာအဖြစ်ပြန်လည်ခန့်အပ်တယ်။မော်ဂွန်တိုက်ကနေရှိရဲ့ Nobel အိမ်ထဲမှာအခန်းတစ်ခုနဲ့ဖွဲ့စည်းထားတယ်။ကိုဂျေက1895မှာအပိုင်းတစ်အဖြစ်အတွဲကိုတွဲကိုလုပ်နိုင်တယ်။နောက်ဖွန်ဒါဟယ်လင်နဲ့တွဲပြီးအတွဲလေးတွဲလုပ်တယ်။ဒီလိုကောင်းမွန်ထဲဝါတဲ့အလုပ်လဲပြီးရော1899မှာအဲလစ်ဘက်ကကိုဂျေကိုအလုပ်ထုတ်လိုက်ပြန်ရော။အဲ့ဒီအချိန်ထိ The Well to Power ကိုမထုတ်ရသေးဘူး။အဲလစ်ဘက်1898စက်တင်ဘာ8ကနေ23တွင်နေဆွဲနဲ့ရေးတဲ့စာရီမှာကိုဂျေကိုဖြုတ်လိုက်ရတဲ့အကြောင်းကကိုဂျေရဲ့ရည်စားကိုမနစ်ချိုက်တဲ့အတွက်ဖြစ်တယ်လို့ဆိုတယ်။အဲဒီနောက်မှာအဲလစ်ဘက်ကလည်းသူကိုယ်တိုင်ရေးထားတဲ့
နေရှိအထုပ်ပတ်တီကိုထုတ်တယ်။ဒီအထုပ်ပတ်တီကိုခိုးကျေကနေရှိအဓိကဇယက်တွေကိုလှည့်ပြထားတယ်။မှားရင်းစွာရေးထားတယ်။ပြင်လဲပြင်ဆင်ထားတယ်။လက်လျူရှိထားတယ်လို့မှတ်ချက်ချတယ်။နောက်ပိုင်းစတိုင်နာကိုခိုးကျေကသူ့ယာတုပြန်ခတ်မို့ရအဲလစ်ဘက်ကစီယုံခိုင်းတယ်။စတိုင်နာကခိုးကျေအနေနဲ့အဲလစ်ဘက်နဲ့လှုပ်လှုပ်ဖို့ရမဖြစ်နိုင်ဘူးဆိုတာသိတဲ့အတွက်ငြင်းလိုက်တယ်။1898အထိအဲဒီတာအသက်မရှိဘူး။နောက်ပိုင်းမှာနောက်ထပ်အက်ဒီတာအပြောင်းလဲတွေလုပ်နေခဲ့သေးတယ်။ Channel တွေကတိတ်ပြီးမထင်ရှားတော့ဘူး။ Mason Bach 1816မှ1903 Mason Bach ဟာ German Aethiawadi စာရေးဆရာတစ်ဦးဖြစ်တယ်။1848တော်လန်ရေးမှာပါဝင်တဲ့အထွတ် Mason Bach ဟာ1852ကနေ1859အထိလန်ဒန်မှာပြည်ပြည့်ဖြစ်နေထိုင်လိုက်ရတယ်။လန်ဒန်မှာမုံဆိုးမတစ်ဦးဖြစ်တဲ့ Hassan ရဲ့သမီးတွေကိုထိန်းပေးရတယ်။အငယ်ဆုံးသမီး Olga ကိုအရင်ချစ်တဲ့အတွက်နောက်ဆုံးဟာဇန်ကမေဆန်ဘတ်ကိုမွေးစားခွင့်ပေးလိုက်တယ်။မေဆန်ဘတ်ဟာနောက်ပိုင်းရစ်ချက်ရက်ဂနာတို့နဲ့ရင်းနှီးတဲ့မိတ်ဆွေအတိုင်းဝိုင်းတွေကိုရောက်လာတယ်။1882ဘေရုမှာနေရှင်းနဲ့ဆုံးတယ်။အဲ့ဒီကာလမေဆန်ဘတ်ကလူငယ်အသိပညာတတ်တွေကိုတင်ကြားထိန်းကျောင်းနေခြင်းလည်းဖြစ်တယ်။အဲ့လိုတင်ကြားခြင်းမှာမျှဝေနိုင်ဖို့အတွက်နေရှင်းဖော်ရီတို့ကိုစောင်းပေါက်သူနဲ့လူလာနေဖို့ရဖိတ်ခေါ်လိုက်တယ်။ယောမကသူမရဲ့အိမ်မှာပဲနေရှင်းနဲ့လူစလုံးမေတို့နှစ်ယောက်ကိုမိတ်ဆက်ပေးတယ်။မေဆန်ဘတ်ကသူ့ရဲ့ကိုယ်တိုင်ရေးအထုပ်ပတ်တီကို1896မှာထုတ်တယ်။1898မှာနောက်ဆက်တွဲအထုပ်ပတ်တီအနေနဲ့ Twilight Years of an Idealist ကိုထုတ်တယ်။သူမရဲ့လက်ရာတွေဟာအစောပိုင်းဂျာမန်အိထီယဝါဒီတွေကိုလွှမ်းမိုးနိုင်စွမ်းရှိတယ်။နေရှိကစိတ်ဝေဒနာဖြစ်တဲ့အချိန်မှာသူ့မိတ်ဆွေတွေနဲ့မတည့်တော့ဘူး။အကုန်လုံးနဲ့ရန်ဖြစ်ပြောဆိုတယ်။ဒီထဲမှာမေဆန်ဘတ်လည်းပါတယ်။မေဆန်ဘတ်အတွက်နေရှိနဲ့ပတ်သက်လာရင်အကြီးအကဲဆုံးဖြစ်ရကတော့သူတို့အားလုံးအင်မတန်လေးထားရတဲ့ဂီတပညာရှင် Richard Wagner နဲ့နေရှိလမ်းခွဲထွက်လိုက်တယ်အချိန်မဲသူမနဲ့နေရှိတို့ရဲ့ယင်းနည်းခင်မင်မှုကိုသူမရဲ့ character study 1900မှာတွေ့နိုင်တယ် Richard Ohala 1898မှ1948 Richard Ohala ဆိုတာနေရှိရဲ့တဝန်းခွဲညီတူပဲတခြားနေရှိရဲ့တဝန်းခွဲညီအကိုတွေကတော့ Edelbrock Ohala Max Ohala တို့ပဲသူဟာနေရှိလွှမ်းမိုးခံရတဲ့သူတွေထဲကတယောက်ပဲသူရဲ့ပါရဂူဘဲယူစာရန်ကိုနေရှင်းနဲ့ဆိုကရက်တီမတိုင်မီတဒနပညာတို့ဆက်သွယ်ချက်ခေါင်းစဉ်နဲ့တင်သွင်းခဲ့တယ်။1904မှာစာအုပ်ဖြစ်ပြန်လည်ထုတ်ဝေခဲ့တယ်။အော်ဟလာဟာစာကြည့်တိုင်မှုဖြစ်လာပြီးဖရန့်ဖုတ်မှာ1903ကနေ1945အထိအလုပ်လုပ်ခဲ့တယ်။သူဟာနေရှင်းမော်ကွန်တိုက်ရဲ့ကန်ချမာကိုအမြဲတမ်းစိတ်ဝင်စားတယ်။မော်ကွန်တိုက်နဲ့ပတ်သက်တဲ့ပြဿနာရပ်တွေကိုသူတို့ညီအကိုတွေကင်တွယ်ဖြေရှင်းပေးဖို့တက်နိုင်တယ်လို့ကြိုးစားခဲ့တယ်။အရေးကြီးတဲ့ဖြစ်ရပ်တစ်ခုကတော့1920ပြည့်နှစ်များကာလမှာRichard Ohala ဟာနေရှိရဲ့လက်ရာ1920မှ29အတွဲ23တွဲအတွက်တွဲဘက်အက်ဒီတာဖြစ်လာတာပဲတစ်ဖက်မှာလည်းသူဟာအမျိုးသားဆိုရှယ်လစ်ပါတီကိုလိုလားသူဖြစ်တယ်1935မှာ Friedrich Nietzsche နဲ့ German Anarchist ဆိုပြီးစာအုပ်ထုတ်ရေးတယ် Elizabeth ပြီးရင် Nietzsche ကိုသူ့မိသားစုအတိုင်းဝိုင်းအတွင်းကလူတွေထဲမှာဒုတိယမြောက်ပုံဖြတ်သူလို့ဆိုရမယ်စာအုပ်မှာ Nietzsche ရဲ့အတွေ့အကြုံတွေဟာအမျိုးသားဆိုရှယ်လစ်အယူဆတွေပေါ်ထွန်းလာဖို့ရာဘယ်လိုလုပ်ကင်ပေးလိုက်တယ်လဲဆိုတာပလိုက်မှုအပြစ်ရှိတဲ့မှတ်ချက်တွေနဲ့ထုတ်ပေါ်ထားတယ်။စာအုပ်မှာအဒော့ဟစ်တလာရဲ့ဓပုံကိုထည့်ထားတယ်။စာအုပ်ကိုထုတ်တဲ့တိုက်ကလည်းအမျိုးသားဆိုရှယ်လစ်ဝါဒကိုဝါဒဖြန့်ချီပေးနေတဲ့စာအုပ်တိုက်ကနေထုတ်တယ်။အော်ဟလာကနေရှိရဲ့တခင်ကိုကျင်တရား Master Morality ဆိုတာဂျမန်တွေကိုပြောတာ။ဂျမန်တွေရဲ့တခင်လူမျိုးဖြစ်တယ်ဆိုတာကိုရည်ညွှန်းထားတာလို့အနက်ပြန်ဖွင့်ဆိုတယ်။ဒါတွေကိုကြည့်ရင်နှစ်ပေါင်းများစွာကြာဘာကြောင့်နေရှိကိုဖက်ဆစ်ဝါဒီအဖြစ်ရည်ညွှန်းခံခဲ့ကြရတယ်လဲ။ဘေးဘယ်ထုတ်ခံခဲ့ရတယ်လဲဆိုတာကိုသိနိုင်တယ်။အခက်နဲ့ပြပါပြီ။နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။အခုလိုစာအုပ်လေးတွေကိုနားထောင်ချင်တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်။